ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်သာဝရကျမ်းမာချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်စန္ဒမှန်သမျှပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။ကဲဒီကနေ့မှလည်းတန်ဖိုးရှိတဲ့မိဂွန်းလေးတစ်ခုကိုဦးစင်းဖြည့်ချပေးပါမယ်။မိဂွန်းကအရှင်ဖေယမိဂွန်းမေးလျှောက်ခွင့်ပြုပါဖေယ။တရားနားထောင်ရခြင်းရဲ့အကျိုးတရားကိုသိကျင်ပါလေဖေယ။ဟောပြောရှင်းပြပေးပါဗျာအရှင်ဘုရားကျမ်းမှချမ်းသာပါစေတရားနားထောင်ရခြင်းရဲ့အကျိုးတရားတရားနာရခြင်းရဲ့အကျိုးတရားပေါ့အဲ့ဒါကိုဟောပြောရှင်းပြပေးပါတရားနာရခြင်းအကျိုးတရားနဲ့ပတ်သက်ပြီးတော့အင်္ဂုတ္တရနိကေပင်စကနိဗ္ဗာန်မှာဓမ္မတဝနသုတ်ဆိုပြီးတော့မြတ်စွာဘုရားဟောကြားထားတာရှိပါတယ်တရားနာရခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရား၅ပါးတရားနာခြင်းသည်အကျိုးတရား၅ပါးကိုရရှိစေနိုင်တယ်ဆိုပြီးတော့ဒါဓမ္မတဝနသုတ်ဆိုပြီးတော့တုတ်တန်တစ်ခုအနေနဲ့ဟောကြားထားတာရှိပါအဲ့ဒါလေးကိုဥစဉ်ပြောပြပေးပါမယ်တရားနာခြင်းကြောင့်နံပါတ်1အကျိုးတရားအနေနဲ့အတုတံตุนาติเด้มจาบุธีเด้ตยาสกาฤกูจ้านายะจินสุเด้อจุตยาตะบากูดานัมเบอร์1อนีเนยาชิบาเด้นาวนัมเบอร์2กะตุตันปริโยธะเปติเด้จาบุปิตาตยาสกาฤกูแลเบ่ถ่ำมันปิ๊ดไข่เมยสีจินตั่นชิ้นสีจินสินเจสีจินสุเด้ดีอจุตยากูแลเบ่ยาชิบาเด้မိမိကြားဖူးပြီးတဲ့တရားကိုခိုင်မြဲတန့်ရှင်းစင်ကြယ်စေခြင်းဆိုတဲ့အကျိုးတရားကိုနံပါတ်1အနေနဲ့ရရှိပါတယ်။နောက်နံပါတ်3အကျိုးတရားကကင်ခံဝိတရတိတဲ့ယုံမှားတန်တရားကိုပယ်ဖြောက်နိုင်ခြင်းဆိုတဲ့အကျိုးတရားကိုလည်းပဲရရှိနိုင်ပါတယ်။တရားဓမ္မတွေနဲ့ပတ်သက်ပြီးတော့ဖြစ်နေတဲ့တို့လိုဖြစ်နေတဲ့ယုံမှားတန်တရားတွေကိုတဲ့ပယ်ဖြောက်နိုင်ခြင်းဆိုတဲ့ဒါနံပါတ်3အကျိုးတရားကိုရရှိနိုင်မှာဖြစ်ပါတယ်နောက်တော့ကနံပါတ်4အကျိုးတရားကဒိဋ္ဌိံဥစုံကရောတိတဲ့အယူဆအတွေးခေါ်ဝေဖန်မှုညာဖြောက်မှန်ခြင်းဆိုတဲ့အကျိုးတရားကိုရရှိနိုင်ပါတယ်အယူဆအတွေးခေါ်တွေလွဲချော်တာမျိုးလွဲမားတာမျိုးမဖြစ်ဘဲနဲ့တရားနာခြင်းကြောင့်အယူဆအတွေးခေါ်ဝေဖန်မှုဉာဏ်တွေဟာတဲ့ဖြောင်းမှန်ပြီးတော့နေတယ်ဆိုတဲ့ဒါအကျိုးတရားကိုလည်းပဲရရှိမှာဖြစ်ပါတယ်။နောက်နံပါတ်5အကျိုးတရားကစိတ်တမတ္တပတိတတိတဲ့တရားနာသူရဲ့စိတ်ဟာကြည်လင်ပြီးတော့နေတယ်ရှင်ပြပြီးတော့နေတယ်တဲ့စိတ်ကြည်လင်ခြင်းဆိုတဲ့အကျိုးတရားကိုလည်းပဲနံပါတ်5အကျိုးတရားအနေနဲ့ဒါရရှိမှာပဲဖြစ်ပါတယ်။အတုတံတုနာတိတုတံပရိယောဒပေတိကင်ခံဝိတရတတိဒိဋ္ဌိဥစုံကရောတိစိတ်တမတ္တပတိတတိတဲ့တရားနာခြင်းကြောင့်ရရှိနိုင်တဲ့ဒါအကျိုးတရား၅ပါးဒီဓမ္မတဝနာတုံးမှာအကျိုးတရား၅ပါးကိုရရှိနိုင်တယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားတုတ်တံတစ်ခုအနေနဲ့ဟောကြားထားတာပါထို့တုတ်တံတွေထို့ဝိတုတတကတွေကိုထောက်ဆပြီးတော့တရားနာခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရားတွေကိုဒါဖော်ပြမယ်ဆိုလို့ရှိရင်များစွာထွက်ပေါ်လာမှာဖြစ်ပါတယ်။သို့တော်လည်းပဲဦးဇင်းတို့ဓမ္မချစ်ခင်သူတော်စင်များနောက်ဆုံးအနစ်ချုပ်အနေနဲ့မှတ်သားရမှာကတော့တရားနာခြင်းကြောင့်ရရှိနိုင်တဲ့အကျိုးတရားတွေကတော့ဒါနောက်ဆုံးအနစ်ချုပ်အနေနဲ့ပေါ့လောကီလောကုတ္တရာကောင်းကျိုးချမ်းသာအဖျားပြားတွေကိုရရှိနိုင်မှာဖြစ်ပါတယ်။ဒုက္ခခတ်သိအင်းကြီးရဖြစ်တဲ့မျက်နှိပ်ဘံကိုလည်းပဲရောက်ရှိနိုင်မှာဖြစ်ပါတယ်ဆိုတာကိုမှတ်သားကြရမှာပဲဖြစ်ပါတယ်အာလုံသောဓမ္မချစ်ခင်သူတော်စင်များကိုစိတ်နှပြကျမ်းမှချမ်းသာစွာနဲ့သာသနာအကျိုးကိုစားတတ်တယ်ဘုသေးဘုဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှိပ်ဘံသို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ